ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်မှာပအိုအမျိုးသားအဖွဲ့ချုပ် PNO လက်အောက်ခံပအိုပီဒုစစ် PNA ကတပ်သားတစ်ဆူဆောင်နေတယ်လို့ဒေတာခန့်တွေကပြောပါရယ်။တောင်ကြီးမြို့မြောက်ဖက်17မိုင်ကျော်မှာရှိတဲ့နတ်မှုဒေတာပုံမူကျေးရွာအုပ်စုကအသက်20ရာနေ30အတွင်းရှိအမျိုးသားအယောက်30ကို PNA တပ်ထဲဝင်ရမယ်ဆိုပြီးဆူဆောင်နေတယ်လို့ရွာသားတွေကဆိုပါရယ်။ပုံမူကြီးရွာအုပ်စုမှာ PNA ကတပ်သားတစ်30စုဆောင်ဖို့ဇန်နဝါရီလပထမပတ်ကတည်းကနေကြီးရွာအုပ်ချုပ်ရေးမှူးကိုပြောဆိုခဲ့ပြီးရိတ်ခါအဖြစ်ကျန်ငွေ4000လဲထည့်ဝင်ရမယ်လို့ပြောပါရယ်။လက်တလုံးမှာကြီးရွာမှာရှိတဲ့လူငယ်အများစုကတော့ပြပတ်ကိုအလုပ်ထွက်လုပ်နေပြီးတချို့မှလည်းကြောင်းလန့်ပြီးထွက်ပြေးသိမ်းရှောင်နေရတယ်လို့ရွာသားတွေကဆိုပါရယ်။ပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဟာတောင်ကြီးမြို့နယ်မှာပါဝင်ပြီးမဲ့လေပို့အုပ်လူမျိုးအများစုနေထိုင်ကြတဲ့ခြေရွာတွေကို2021ခုနှစ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်း PNO ကအုပ်ချုပ်ထားတယ်လို့ဒေတာခန့်တွေကပြောပါရယ်။ဒါ့အပြင်တောင်ကြီးမြို့တွင်းနဲ့မြို့အဝင်အထွက်ဂိတ်တွေမှာလည်း PNA တပ်ကလုံခြုံရေးအများစုယူထားပြီးစစ်ကောက်စီတပ်မှတုံးပုံတပုံခန့်တာပါဝင်တယ်လို့မြို့နေပြည်သူတွေကဆိုပါရယ်။ပြီးခဲ့တဲ့ရက်ပိုင်းတွေမှာတော့ပို့အုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာအတွင်းမှာရှိတဲ့စီဆိုင်မြို့ကိုအပြည့်ရပို့အုပ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ပို့အုပ်အမျိုးသားလွတ်မြောက်ရေးတပ်မတော် PNA တွေက KND တော်လှန်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးသိမ်းယူခဲ့ပါတယ်။ PNA ကတော့စစ်ကောင်စီနဲ့ပေါင်းပြီးစီဆိုင်ကိုပြန်လည်သိမ်းပိုက်နိုင်ဖို့ကြိုးစားနေပါတယ်။